ဒီနေ့ကတော့အိမ်ကိုရောက်နေပါပြီ။အားလုံးမင်္ဂလာပါ။မမေအမျိုးကိုရောက်နေတာပါ။ဒီနေ့ကတော့ပေါ့ပေါ့ပါပါလေးတွေပဲပြောပါပါ။ထူးထွေးလည်းအများကြီးပြောစရာမရှိပါဘူး။ဒီကြားတစ်ခုကဘယ်ကြောင်းရမှာမဆိုဘောနော်။ပြောတင်ပြောထိုက်တယ်ထင်တဲ့အရာကိုပြောလိုက်ခြင်းသာဖြစ်ပါတယ်။ကျွန်တော်ကပြောပြီးသားပါ Pro and UG ပါ။ကျွန်တော်ဒီမြေဦးတော်နိုင်ရေးမှာအတက်နိုင်ဆုံးဘယ်ဘက်မှမလိုက်ပဲနဲ့ကျွန်တော်ရဲ့ဒီဒီမိုကရေစီဘုသူတာတွေကိုမျှဝေပေးနေခြင်းသာလည်းဖြစ်ပါတယ်မြန်မာနိုင်ငံမှာတာယာသောလူပေါင်းတစ်ခုကိုဖန်တီးစေခြင်းနဲ့ရည်ရွယ်ချက်တစ်ခုတည်းနဲ့ပဲအချိန်လေးပေးပြီးတော့ပြောဆိုနေခြင်းဖြစ်ပါတယ်ဒီနေ့ကျွန်တော် UK နိုင်ငံမှာခံစားနေရတဲ့ကျွန်တော်ရဲ့လူနေမျိုးဘဝမျိုးကိုမြန်မာနိုင်ငံမှာဖြစ်စေခြင်းနဲ့ဆန္ဒတစ်ခုပဲရှိပါတယ်အဲ့ဒီလူနေမျိုးဘဝတစ်ခုကိုကစားစီဖြစ်စေခြင်းတဲ့နေရာမှာဒီစေအာနာရှင်နဲ့မဖြစ်ဘူးဆိုတာတော့သိကြသွားပြီ။ရောက်ဒီစေအာနာရှင်စနစ်ကိုအမြင့်ပြတ်ဖို့အတွက်ပဲအပေးဆောင်ရွက်နေခြင်းဖြစ်တယ်။တချို့အကြောင်းအရာတွေကပြောဖို့လိုအပ်တယ်လို့သိလာတဲ့အခါမှာပြောလိုက်ခြင်းသာဖြစ်ပါတယ်။ဂျန်နဲ့ကိစ္စကတော့ဒါမြေဦးတော်လိုင်းကြီးဆိုတော့မဆက်ပြောတော့မလွယ်ပါဘူး။အလုံးအပတန်ရှုပ်ထွေးနေနေပါတယ်ဒါလူတွေအားလုံးနဲ့ဆက်ဆံနေရတာလူသားချင်းချင်းနဲ့เนาะအယူအဆမတူတဲ့လူတွေမျိုးစုံနဲ့ဆက်ဆက်ပြီးလှုပ်ဆောင်နေရတာဖြစ်တာဖြစ်တဲ့အတွက်တကယ်ကံကံရှင်ဝင်လှုပ်တဲ့လူတွေကအရန်အခက်အခဲရှိပါတယ်အဲ့ဒီတဲမှာမှာကျွန်တော်တို့ရင်ဆိုင်နေရတဲ့တစ်ဖက်ကရန်သူဟာအလုံးအပတန်ကောက်ကျစ်စင်းလေတဲ့လူဖြစ်တာဖြစ်တဲ့အတွက်အမှန်တရားလည်းမရှိဘူးဥပဒေလည်းမရှိဘူးလူကိုယ်တိုင်ခါလည်းမရှိဘူးကုချင်းစာတရားလည်းမရှိတဲ့လူတွေနဲ့ရင်ဆိုင်နေရတဲ့အခါမှာကျွန်တော်တို့ပါလောမတန်အခက်အခဲတွေအများကြီးနဲ့ရင်ဆိုင်နေရတာကိုနားလည်ပြီးသားပါအဲ့ဒီထဲမှာမှကျွန်တော်တို့ကကိုထုကိုထနဲ့ကိုအားကိုကိုပြီးတော့သွားနေကြရတာဖြစ်တဲ့အတွက်ကိုထုကိုအားနဲ့ကိုအားကိုကိုသွားနေကြတဲ့အရာအားလုံးကိုဒီလူလေကူကူနဲ့ဝေဖန်ရင်တကယ်လှုပ်ဆောင်နေတဲ့လူတွေကိုစော်ကားရကြပါတယ်တကယ်လှုပ်ဆောင်နေပြီးနေကြတဲ့လူတွေကဒီအခက်အခဲမျိုးစုံကြားတဲ့ကနေဘဝတွေအသက်တွေပေးပြီးတော့သိက္ခာတွေပေးပြီးတော့လှုပ်ဆောင်နေကြတာပါငခုံးမတကောင်ကြောင့်တလေလုံးပုတ်တယ်လို့ဆိုပေမဲ့လည်းအားလုံးကကောင်းတဲ့လူကကောင်းနေကြစေမြဲပါဒါကြောင့်အဓိကကတော့ဒါရသောလူပေါင်းလို့ကျွန်တော်အမြဲပြောနေတယ်ဒီကျွန်ပိုင်ရှင်ကြီးများကိုကျွန်တော်တို့ကအဓိကဒီစနစ်ကိုပြောင်းချင်တာပါအဲ့တော့ဒီလိုဖြစ်အောင်ကျွန်တော်တို့ပဲဖန်တီးခဲ့ကြတာလीเนาะ NUG ဆိုတာကျွန်တော်တို့ရဲ့ခြေကျွန်တော်တို့လက်လို့ပဲကျွန်တော်ပြောထားပြီးသားပါ NUG ဆိုတာပြည်သူပါပဲကျွန်တော်တို့ဖန်တီးထားတဲ့ NUG ကနေတစ်ဆင့်ကျွန်တော်တို့ရဲ့ပြည်သူတွေရဲ့ကိုယ်စားလှုပ်ဆောင်ပေးနေမှုကနေပြီးတော့သူတို့လည်းသူတို့တက်နိုင်တဲ့ဘက်ကနေအကောင်းဆုံးဖြစ်အောင်လုပ်တာဖြစ်တဲ့အတွက်အလဲပိုင်းဒေသတွေမှာဒီခစ်ဘဲခစ်မရဘူးသေးတဲ့နထူးကြီးတို့နေရာမျိုးတွေတောင်သာလိုနေရာမျိုးတွေစကိုင်းလိုနေရာမျိုးတွေနော်မျိုးတွေမတရားလိုမျိုးတွေစင်ကူလိုစင်ကိုင်းလိုမျိုးတွေစင်ကူလိုမျိုးတွေဒီမုတ်ကုတ်လိုမျိုးတွေကိုကျွန်တော်တို့ရရှိလာတယ်ဆိုတာအလွန်အပြန်ကြီးမားတဲ့အောင်ပွဲပါအဲ့တော့ဘသူရဲ့အကူအညီပဲဖြစ်ဖြစ်ကျွန်တော်တို့ဟာနိုင်ငံခြားသားအမေရိကန်ရဲ့အကူအညီယူတာမဟုတ်ဘူးတရုတ်ရဲ့အကူအညီယူတာမဟုတ်ပါဘူးကျွန်တော်တို့ကကိုယ်ပြည်တွင်းမှာရှိတဲ့ဒီနိုင်ငံသူနိုင်ငံသားအချင်းချင်းအကူအညီနဲ့လှုပ်ဆောင်နေကြခြင်းဖြစ်တယ်အဲဒီကြားထဲမှာမှဒီနိုင်ငံကြီးဖြစ်တဲ့တရုတ်နိုင်ငံကကျွန်တော်တို့ကိုနှီးနှိုးဆုံနဲ့ချင်းချောက်နေတယ်အခုနေဆက်ဒေသမှာစီးရီးတွေပြပြီးမြန်မာအရေးကိုဝင်ရောက်ဆွဲဖက်ဖို့စူးစမ်းနေတာကိုတွေ့နေရတယ်ဒီလိုကြားရတဲ့ကနေတခါဘင်္ဂလားဒေ့ရှ်ကလည်းဒီရိုဟင်ဂျာဒီဒုက္ခတွေအရေးနဲ့ပတ်သက်ပြီးဝင်ရောက်ဆွဲဖက်ဖို့စူးစမ်းနေတယ်လို့အိန္ဒိယနိုင်ငံကလည်းတရုတ်နိုင်ငံကိုပြန်ပြီးတော့ဒီဟန်တာဝုဒ်ရဲ့သူ့ရဲ့ policy တွေနဲ့အရှိန်မြှော်မူဝါဒတွေနဲ့
မြန်မာနိုင်ငံကြီးမှာဝင်ရောက်ဆွဲဖက်ခြင်းနေကြတာဒါလူတိုင်းသိပါတယ်အဲ့တော့ဒီလိုကြားထဲကနေပြီးတော့ကျွန်တော်တို့ဟာဒီအရှေ့အနောက်เนาะအင်အားကြီးနိုင်ငံများနဲ့ဒီဒီမိုကရေစီစနစ်နဲ့အာဏာရှင်စနစ်ကြားထဲကနေပြီးတော့ကျွန်တော်တို့ကရုပ်ကန်လှုပ်ရှားနေရတာအခက်အခဲမျိုးစုံရှိပါတယ်အဲ့ဒီထဲမှာပဲအာဏာရှင်အောက်မှာအတူတူကဖိနှိပ်ခံထားခဲ့ရတာဖြစ်တဲ့အတွက်အာဏာရှင်စနစ်ကနေယုံထလာတဲ့အခါမှာအာဏာရှင်ရဲ့ mindset တွေအားလုံးကိုတဖြည်းဖြည်းပြုပြင်ပြောင်းလဲဖို့ကနေဒေါ်လာလက်နက်ကင်လာကြတော့ဒီဒေါ်လာရေးသမားများနိုင်ငံရေးသမားများဒီအာဏာရှင်စနစ်ရဲ့ဆိုးမွေတွေအားလုံးကနေတဖြည်းဖြည်းကျွန်တော်တို့ကပြုပြင်ဒီတရားဥပဒေဆိုတာဘာမှမသိခဲ့တဲ့ဘဝကနေနော်မြန်မာနိုင်ငံမှာပတ်စံရှိရင်အရာရာဖန်တီးရတဲ့ဘဝကနေတရားဥပဒေဆိုတာဘာလဲဆိုတဲ့စနစ်ကိုကူးပြောင်းနေတဲ့ကာလမှာကျွန်တော်တို့ဒီအယူဝါဒမျိုးစုံအတ္တကြီးမှုတွေကိုကျိုးရှာမှုတွေအဲ့ဒီကိုကျိုးရှာမှုတွေနဲ့ပဲကျွန်တော်တို့ဘဝကြီးပြင်းခဲ့တာကျွန်တော်တို့ကမွေးကလေးကအစိုးရလို့ဆိုတာလက်ပြီးလက်ယူလို့ရတယ်ကြီးပွားတယ်ချမ်းသာတယ်စစ်တပ်ထဲဝင်ရင်ရရှိကြီးတွေဖြစ်မယ်ဗိုလ်ချုပ်ဖြစ်မယ်ကြီးပွားတယ်ချမ်းသာဆိုတဲ့ဒီပတ်ဝန်းကျင်အတိုင်းဝိုင်းကြားကနေလူလူချင်းညှင်းပန်းနှိပ်စက်ချင်းလူလူချင်းအနိုင်ကျင့်ချင်းလူလူချင်းမတရားပြောဆိုခြင်းဆိုတဲ့မိသားစုထဲမှာပါလူမှုပတ်ဝန်းကျင်မှာကြီးပြင်းခဲ့ရတယ်ကျွန်တော်တို့ရဲ့အနေထားကနေလွတ်လပ်မှုရှိလာတဲ့အခါမှာကျွန်တော်လွတ်လပ်ခြင်းကိုပုံဖော်တဲ့နေရာမှာလွတ်လပ်ခြင်းကိုအသေးပဲပေါ်ဆောင်တဲ့နေရာမှာကွဲပြားမှုတွေဖြစ်လာတာပါအဲ့ဒီကြားထဲကနေမှကျွန်တော်တို့ကနေယူတော်လာရေးကိုအတက်နိုင်ဆုံးဝိုင်းဝန်းလှုပ်ဆောင်ပေးနေကြတာဖြစ်ပါတယ်ကျွန်တော်ပါဝင်တကဘာလုံးမှာရှိတော့ညီကိုမောင်နှမများအတက်နိုင်ဆုံးစူးစမ်းဆောင်ရွက်ပေးနေကြခြင်းတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မျိုးတော်လိုင်းရေးဟာစစ်အာဏာရှင်တွေကိုတကယ်ကိုအလဲထိုးထားနိုင်တဲ့တော်လိုင်းရေးကြီးပါစစ်အာဏာရှင်တွေဒီဘာလို့လို့ဘာကြံရမှန်းမသိချိန်မကန်ပြီးလက်မကန်ပြီးအနေထားတစ်ခုကိုရောက်နေပါပြီလွန်ခဲ့တဲ့3နှစ်ခွဲကိုပြန်စဉ်းစားကြည့်လိုက်ရရင်ကျွန်တော်လို့နေတိုင်းပြောနေတဲ့လူတယောက်တည်းအခုလို့အနေထားတွေမရှိဘဲနဲ့ကျွန်တော်တို့ကပြောဆိုနေခဲ့ကြရတာဒါမဲ့အဲ့ဒီပြောဆိုမှုရဲ့ရလဲရဒီနေ့အောင်ပွဲတွေမြင်ရတယ်ဒီနေ့ဘန်ကုန်းဆွတ်တာတွေတပိပန်းနဲ့ဂျူတာတွေမြင်နေရပြီဒါတွေဟာကျွန်တော်တို့အတွက်အိမ်မက်လိုပါပဲရှေ့လျှောက်လည်းအများကြီးမြင်ရအောင်ပါပြောချင်တာကအောင်ပွဲဟာတဖြည်းဖြည်းနဲ့ပန်းနိုင်ကိုနီးလာပါပြီအဲ့တော့အဲ့လိုနီးလာတဲ့အနေအထားမှာဖြစ်နေတဲ့အနေအထားကနေအကောင်ဆုံးကျွန်တော်တို့မသိနိုင်တဲ့အချက်လက်ကနေအကောင်ဆုံးဖြစ်အောင်ကောင်းဆောင်တွေကဖြည့်ရှင်ပေးနေတယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့လိုအပ်ပါတယ်။ဘာကြောက်တယ်လို့ဒီလိုဆုံးဖြတ်ရတယ်လဲ။ဘာကြောက်တယ်လို့သွားနေရလဲဆိုတာဖြစ်နေတဲ့ပေးထားချက်အပေါ်မှာမူတည်ပြီးတို့အကောင်းဆုံးကြိုးစားဆောင်ရွက်နေကြခြင်းသာဖြစ်ပါတယ်။ဒီနေရာမှာဝမ်းနည်းစရာကောင်းတာကဒီအကြောင်းအရာကိုပြောသင့်မပြောသင့်လဲစဉ်းစားနေတယ်စကားဆိုတာပြောတိုင်းလည်းမကောင်းပါဘူးလူကြီးများခင်ဗျာတခါတလေကြရင်ကျွန်တော်တို့ရဲ့အမှန်တရားဟာအလွန်အမတန်ခါသီးပါတယ်ဗျာအလွန်အမတန်ခါသီးရဲ့အဲ့တော့ကျွန်တော်ကပြည်သူတွေကိုချပြကျင်တာကကျွန်တော်တို့ຫນွေဦးဒေါ်လာရေးကိုလူတိုင်းနိုင်ကျင်ကြတယ်အဲ့ဒါတော့လက်ခံပါတယ်နော်အဲ့တော့ຫນွေဦးဒေါ်လာရေးကိုနိုင်ဖို့အတွက်ဒီစစ်အာဏာရှင်ကတခါလာလဲတနက်နဲ့ပြည့်တခါလာလဲတနက်နဲ့ပြည့်နေကျွန်တော်တို့ပြည်သူတွေအပြစ်သက်ခံရတာဖြစ်တဲ့အတွက်ဒီဂျန်စီကလေးငယ်တွေကလက်နဲ့ကင်ပြီးပြန်တော်လာမယ်ဆိုတာကိုကျွန်တော်တို့အလုံးထောက်ခံခဲ့ကြတယ်ဟုတ်တယ်မဟုတ်လားဟုတ်ပါတယ်နော်အဲ့ဒီအထိကျွန်တော်တို့လက်ခံပါသလားဒါပေမဲ့အဲ့လိုမျိုးကျွန်တော်တို့ဂျန်စီကလေးငယ်တွေလက်နဲ့ကင်ဖို့ဆုံးဖြတ်လိုက်တဲ့အခါမှာမြန်မာနိုင်ငံမှာရှိတဲ့ဒိဋ္ဌိကျေနိုင်ငံရေးသမားတွေအားလုံးထောက်ခံခဲ့ပါသလား
ကျွန်တော်အမြင်မထောက်ခံခဲ့ပါဘူးအဲ့ဒါကိုလက်ခံပါသလားကျွန်တော်တို့ပြည်သူတွေအပါအဝင်မခံမရနိုင်ဖြစ်ပြီးဒီဆက်အနာရှင်ကိုပြန်တိုက်မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာအဲ့ဒီ2020အနေထားမှာပဲရှိနေတယ်မြန်မာနိုင်ငံရဲ့ဒေသကြီးနိုင်ငံကြီးသမားတွေအားလုံးကသဘောတူခဲ့တာမဟုတ်ပါဘူးဆိုတာလက်ခံပါသလားဟုတ်ပြီနော်အဲ့ဒီမထောက်ခံခဲ့တဲ့လူတွေကအခုကြမှာထောက်ခံခဲ့တဲ့နိုင်ငံကြီးသမားတွေဟာမြန်မာနိုင်ငံရဲ့တမိုင်းမှာအစင်လာမရှိပါဘူးလို့ပြောနေခြင်းဟာမှန်ပါသလားအဲ့ဒီမထောက်ခံခဲ့တဲ့မြန်မာနိုင်ငံမှာအစင်လာရှိခဲ့တဲ့နိုင်ငံရေးသမားများကအခုထောက်ခံခဲ့တဲ့နိုင်ငံရေးသမားတွေနဲ့ငွေဥတော်လိုင်းရေးသွားနေတာကိုအဲ့ဒီခေါင်းဆောင်တွေကအစင်လာမရှိပါဘူးအသုံးမချပါဘူးအဲ့တော့အစင်တော်ကတော့တတိယဒန်းစာသရုတ်တာဒန်းစာနိုင်ငံရေးသမားအစင်ပါလို့ပြောနေကြတာကိုကျွန်တော်တို့လက်ခံနိုင်ပါသလားအဓိကပြဿနာအဲ့ဒါပဲတချို့တွေသဘောပေါက်သွားပြီကျွန်တော်ဘာလို့ဆိုလို့လဲဆိုတော့ကျွန်တော်စကားကိုမနည်းထိန်ပြောနေတယ်အခုကျွန်တော်တို့ຫນွေဥတော်လိုက်ဆုံးဖြတ်လိုက်ပြီဟုတ်ပြီနော်ဆုံးဖြတ်ပြီးတော့ကျွန်တော်တို့က energy အစိုးရကိုဖွဲ့ခိုင်းပြီအဲ့တော့ energy အစိုးရကိုဖွဲ့ခဲ့တော့ကျွန်တော် CRPH ကနေတစင်ကျွန်တော်တို့ကလက်မှတ်တွေကောက်ပြီဟုတ်ပြီနော်အဲ့ဒီအချိန်မှာအစင်လာရှိတဲ့နိုင်ငံရေးသမားကြီးတွေလွှတ်တော်အမတ်တွေမပါဘူးဟုတ်ပြီနော်မပါဘဲနဲ့ကျွန်တော်တို့ရှိတဲ့လူတွေရဲ့အထဲကနေပြီးတော့ကျွန်တော်တို့ကCRPH နဲ့တစင် NUG အစိုးရကိုဖွဲ့ပြီးတော့ဝန်ကြီးတွေဖြစ်ကုန်ကြတယ်။တော်လိုင်းကိုဦးဆောင်တယ်။ဒီနေ့ဒီနေထားရောက်မှအဲ့ဒီလူတွေကတတိယဒန်းစာနိုင်ငံရေးသမားတွေပါ။ငါတို့ပါတီမှာလည်းနေရာမရှိပါဘူး။ငါတို့ပါတီကအပယ်ခံတွေပါ။ငါတို့ပါတီတွေမှာလည်းတကယ်တည်းကြည့်ရှိတဲ့လူတွေကပြည်တွင်းကနေစောက်ကြည့်နေပါတယ်ဆိုပြီးလာပြောရင်ကျွန်တော်တို့ဘယ်လိုခံစားရမလဲခင်ဗျ။ပြောချင်တာကကျွန်တော်တို့ຫນွေဥတော်လိုင်းရေးကိုလူတိုင်းပါဖို့ကျွန်တော်တို့ welcome လုပ်ခဲ့တယ် NLD ကနံပါတ်1ပထမဒန်းစာနိုင်ငံရေးသမားတွေကိုပထမဒန်းစာခေါင်းဆောင်တွေကိုဒုတိယဒန်းစာခေါင်းဆောင်တွေကိုတတိယဒန်းစာခေါင်းဆောင်တွေကိုသမ္မန်ပါတီဝင်တွေကိုပြည်သူကမျှော်လင့်ခဲ့ကြတယ်ဒါပေမဲ့သူတို့မပါခဲ့ကြဘူးအချိန်တွေကိုစောက်ကြည့်ပြီးတော့ပါဇက်ပိတ်ပြီးတော့စေအနာရှင်လည်းသူလည်းတို့ကမတော်လန့်ဘူးပြည်တွင်းမှာလည်းတို့ဒီဘက်ကလည်းမပါဘဲနဲ့ဗဇက်ပိတ်ပြီးအခြေအနေကိုစောင့်ကြည့်နေကြတဲ့လူတွေကဒီနေ့ကျမှကျွန်တော်တို့ NUG ရဲ့ဒီပါခဲ့တဲ့နိုင်ငံရေးသမားတွေကငါတို့ပါတီမှာအစင်လာမရှိပါဘူးအမေကလည်းတို့ကိုအသိမှတ်ပြုမှာမဟုတ်ပါဘူးငါတို့ပါတီမှာတတိယဒန်းစာအစင်လောက်ရှိပါတယ်ပြည်တွင်းကတကယ်ဒိဋ္ဌိကျဲအမေထောက်ခံတဲ့ပရမဒန်းစာခေါင်းဆောင်ကြီးတွေကစောက်ကြည့်နေပါတယ်ဆိုပြီးတော့အခုလိုလာချိန်မှာကျွန်တော်တို့ရဲ့နေဦးတော်လန်ရေးကိုဥဆောင်နေကြတဲ့ဒီသူတို့ပြောပြောနေတဲ့တတိယဒန်းစာသရုတ်ဒန်းစာခေါင်းဆောင်တွေကိုကျွန်တော်တို့ကအကာအကွယ်မပေးရင်ဘယ်သူကအကာအကွယ်ပေးရမှာလဲကျွန်တော်ဘာလို့ဆိုလို့လဲဆိုတာသဘောပေါက်ကြမှာအခုမှနိုင်ငံရေးမှာအစင်လာရှိပါတယ်နိုင်ငံရေးမှာအမေကအမေနဲ့ဘယ်လိုနှိစက်ပါတယ်နိုင်ငံရေးမှာအခြေအနေကိုစောက်ကြည့်နေပါတယ်အမေကသူတို့ကိုဘယ်ရာထူးထိပေးဘူးအတွက်ရာထားပြီးသားပါအဲ့လိုမျိုးပြောခဲ့ကြတဲ့လူတွေကအခုမှလာပြီးတော့ကျွန်တော်တို့ရဲ့ခေါင်းဆောင်တွေကိုကျွန်တော်တို့ရဲ့ဝန်ကြီးတွေကိုအပြစ်ပြောလာပြီးအပြစ်ပြောကြမယ်အသုံးမချဘူးမင်းတို့ MOD ကအသုံးမချဘူးမင်းတို့ကြောက်ဘူးစကိုင်းမရဘူးပြေမမရဘူးတိုင်းသားဒေသတွေမှာလာပြီးပြဿနာလာရှာနေတယ်ဆိုပြီးတော့အခုမှကျွန်တော်တို့ရဲ့အဲ့ဒီခေါင်းဥဆောင်နေတဲ့ခေါင်းဆောင်တွေကိုလာပြီးအပြစ်ပြောကြမယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီခေါင်းဆောင်တွေကိုကာကွယ်ပေးရမလားအဲ့ဒီခေါင်းဆောင်တွေဘက်ကအတူတူယက်တည်ရမလားဘယ်လိုလုပ်ကြမလဲ
ကျွန်တော်ကတော့အခုလက်ရှိရှိနေတဲ့ခေါင်းဆောင်တွေကိုပဲကာကွယ်ပေးမှာကျွန်တော်တို့ပြည်သူတွေနဲ့သသားတွေရက်ခဲ့ရတာကျွန်တော်တို့ပြည်သူတွေနဲ့သသားတွေရက်တည်ခဲ့ပြီးသူတို့ဥဆောင်ပေးခဲ့ကြတာသူတို့ဒီအရေးချင်းမရှိရင်နေမယ်စိတ်သက်ကတော့ပြည်သူနဲ့အတူတူရှိနေတယ်လက်ခံပါလားတူအတူတတိယဒန်းစား NLD ကခေါင်းဆောင်ပဲဖြစ်ဖြစ် NLD ပါတီမှာအပေခံပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ် NLD ပါတီရဲ့မူရင်းအမတီပါတီဝင်ပဲဟုတ်ဟုတ်မဟုတ်ဟုတ်တကယ်တမ်းကျွန်တော်တို့ပြည်သူလူချင်းနဲ့စနစ်ကိုကျွန်တော် Hlaing Win ဒီဘက်ပေါင်းစုံကထောက်ပြလိုက်တာဒါဒီနောက်ဘက်တစ်ဘက်ကနေထောက်ပြလိုက်တာဒါဆိုရင်တော့ပြည့်စုံသွားပါပြီဒါဆိုရင်တော့ပြည့်စုံသွားပါပြီတော့ကျွန်တော် light တွေကိုနားထောင်ကြနေတာနှစ်သုံးနှစ်ကျော်ပြီဆိုတော့ကျွန်တော်ဘာကိုဆိုလို့လဲဆိုတော့ဘောပေါ့ပေါ့ကျောင်းကျင်ကဒီချိန်မှာကျွန်တော်တို့ဥယျာဉ်မော်ကိုလာပြောရင်ကျွန်တော်တို့ကကာကွယ်ရမှာဒီချိန်မှာကျွန်တော်တို့ဒေဇာဒေါ်စင်မောင်အောင်လာပြောရင်ကျွန်တော်တို့ကာကွယ်ရမှာဒီချိန်မှာကျွန်တော်တို့ဥတည်ထွန်းနိုင်အောင်လာပြောရင်ကျွန်တော်တို့ကာကွယ်ရမှာဒီချိန်မှာကျွန်တော်တို့ရဲ့ဥလီကိုလောက်လာကျွန်တော်တို့ကာကွယ်ရမှာသူတို့ကကျွန်တော်တို့နဲ့အတူတူရက်တည်ပေးခဲ့တာအခုမှအမေရထောက်ခံတာတွေအမေရမထောက်ခံတာတွေသူတို့ကတတိယတန်းစားတွေသရုပ်တန်းစားတွေပြေစမတန်းစားတွေလာပြောနေလေလက်ခံဖို့မရှိဘူးကျွန်တော်တို့ကအလုံးလုံးတဲ့လူပဲလူကျင်တာပြည်သူနဲ့သသားတည်းရှိတဲ့လူကိုပဲလူကျင်တာသူတို့မှာအားနေချက်ရှိလိမ့်မယ်သူတို့မှာချွေးရင်ချက်ရှိလိမ့်မယ်သူတို့မှာဒါပေမဲ့သူတို့ဒီပြည်သူနဲ့သသားတွေရက်တည်တာအဲ့တော့ဆိုလိုချင်တာကအဲ့ဒါကအခုအနေအခင်းချင်းမှာဖြစ်ပြနေကြတဲ့အနေအထားတစ်ခုပဲအဲ့တော့ကျွန်တော်တို့ဒီလောက်ဒီဥဆောင်ပြီးဒီလောက်လောက်ပေးနေလို့အောင်မြင်နေတာကိုမကြိတ်နိုင်မခဲနိုင်တဲ့သူတို့နဲ့တော်တဲ့ခေါင်းဆောင်တွေပြည်တွင်းမှာအများကြီးရှိသေးတယ်ကျွန်တော်တို့ကဘာလုပ်ရမလဲဒီခေါင်းဆောင်တွေပြည်သူဘက်မှာမရက်တည်ရတာဒါကြောင့်ကျွန်တော်ဒီ Pro NUG လို့ပြောတာကျွန်တော်ရက်တည်ချက်ဒီခေါင်းဆောင်တွေကိုပဲရမယ်ရက်တည်မှာPro NUG ပါကျွန်တော်ကဒါဆိုရင်ကျွန်တော်ရဲ့ stand point ကိုအားလုံးလက်ခံပြီးထင်ပါတယ်အဲ့တော့ကျွန်တော်ရှိတဲ့ခေါင်းဆောင်တွေပဲပြည်သူနဲ့သူရက်တည်နေတဲ့ခေါင်းဆောင်တွေပဲဆက်သွားမယ်မအောင်မြင်မချင်းကျွန်တော်တို့ဆက်ဖိုက်မယ်ဒါကျွန်တော်ရဲ့ stand point ပဲကျွန်တော်ရဲ့သံတမန်တမ်းပဲအပြုသဘောအကြံပေးလို့ရတယ်အပြုသဘောထောက်ပြလို့ရတယ်ဒါပေမဲ့ဒီခေါင်းဆောင်တွေကိုတော့လာမထီနဲ့ကျွန်တော်တို့ကကာကွယ်ပေးရမှာပဲဟယ်လိုမင်္ဂလာပါနော်
ဒါလေးနေ့ကျွန်တော်ပြီးခြင်းတဲ့သတင်းစကား message ပါပဲ။အမေမေကျွန်တော်တို့လည်းအကုန်သိတယ်ဆိုတာကိုပြည်သူကိုဒါချပြလိုက်တာပေါ့နော်။အဲ့တော့တော်လိုင်းကြီးကဒီတိုင်းဆက်သွားနေပါလေ။အဲ့တော့ဒီစုအများကြီးတင်ပါတယ်အဲ့ဒါကကျွန်တော်ရဲ့ယက်တီချက်ပါကျွန်တော်ရဲ့ A group အဖွဲ့ဝင်များရဲ့လည်းယက်တီချက်ပါအဲ့တော့ဒီစုအများကြီးတင်ပါတယ်ဒါဒီလောက်ပဲပြောတာကောင်းပါတယ်နော်ပြောပါများလည်းမကောင်းပါဘူးအဲ့တော့ကျွန်တော်ပါဟုဆိုလို့လဲဆိုတာအလုံးသဘောပေါက်ကြမှာပါကျွန်တော်တို့ဒီ A group အဖွဲ့ဝင်များဖြစ်တယ်ကျွန်တော်တို့ဒီ Pro NUG ဖြစ်တယ် NUG ဒီကျွန်တော်တို့ရဲ့ခြေကျွန်တော်တို့လက်ပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဒါအိမ်မှာရှိနေတယ်ကျွန်တော်မှာ agent တွေနဲ့ချိန်ထားသေးတယ်အိမ်ငှားကိစ္စတွေနဲ့လုပ်ပြီးတော့အဆင်ပြေပေါ့အဆင်ပြေဝိုင်းလဲနောက်လာစရာမလိုဘူးပေါ့အဆင်မပြေလဲခီးရပြန်လာတယ်တစ်ခေါက်ပြန်လာမှာပေါ့အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ပေါ့ပေါ့ပါပါလေးတွေပါနော်ပေါ့ပေါ့ပါပါလေးတွေပါဒါကြောင့်ဒါကျွန်တော်တို့ကဒါကျွန်တော်အိမ်အပြင်လေးကိုကြည့်လိုက်ပါဒါအပြင်လေးမှာဒါဒီကစစင်းစစိုးလေးနော်ဒီအခန်းလေးထဲမှာကျွန်တော်စကားပြောနေသူမှမရှိဘူးကန်လုံးနေတာပေါ့နော်ဒီခန်းကိုအခုတည်းသွားဟိုင်းတရက်ကိုပေါင်50လောက်ပေးရမယ်ကိုရကောက်လာတော့ဟိုတယ်မှာဒီလောက်ခန်းလေးကို50ကိုပေးလိုက်ရတယ်ဒီမှာကရင်လေးတစ်လုံးရှိတယ်ဘာမှမရှိပါဘူးလူမရှိသေးပါဘူးအဲဒီအိမ်ရဲ့အချင်းဆုံးခန်းလေးပေါ့ဟုတ်ကျွန်တော်ကဘာပြောသင့်လဲမပြောသင့်လဲအများကြီးရှိချိန်ပါတယ်စကားကိုပါဇက်တရထွက်အောင်မပြောပါဘူးเนาะဒါပေမဲ့ကျွန်တော်တို့ဒီ energy နဲ့အတူတူပဲဆက်လက်ပြီးရည်တည်ကြရအောင်ကျွန်တော်တို့လူချင်းနဲ့တာရောက်သောလူပေါင်းရရှိဖို့အတွက်ဒီကြုံပိုင်ရှင်ကြီးများကိုအပြီးတိုင်ဖယ်ရှားဖို့လိုအပ်ပါတယ်ဒါကျွန်တော်တို့အားလုံးရဲ့အတိတ်တည်းမှာဒီမှာကားရီတန်းစီနေကားလမ်းပေးမှာပဲကျွန်တော်တို့ရဲ့ကားရီတန်းစီနေအောက်ဆုံးထက်ကတော့မြေကြီးရတာပေါ့နော်မှန်သလားအခန်းလေးတည်းအပေါ်တက်တယ်မရအောင်အောက်ဆုံးထက်ကမြေတကွက်ရတယ်အဝတ်တွေထလန်းလို့ရတာပေါ့အလုံးမင်္ဂလာပါကျေးဇူးများတင်ပါတယ်